Hey, look, Launa. Okay, poison it, you saw you know that Timu River. It's Timu Mabdu Nai Wamle. Timmy, you chat in Nai Mla Chiam, you know? Poison. One lap. Sorry, Yale Line. Poison Kumino, Aya, you tell it, yeah. ก้าวตัวเปลี่ยนไปเปียโซนเนี่ยมายากองนี่ตุ้ยเนี่ยไปเนาะกองสกิลนี่เรามีเนี่ยไปเปียกูมาซักกระดาดุริยะเต็มมวยไปเปียเนาะตะมาบวยมากูอาทีเนี่ยเสียเลีย 55 3 less Okay, the four of you know. I saw it in that shabby. So. Yeah, you know it. Oh, wait. Babru. IRL blue. ကိုမေးမာမရှိသေးဘူးတော်စင်ဒူးဆရာလေးအပက်လွန်သွားလေဗျာအပက်လွန်သွားရေနော်ဟုတ်ကဲ့ပါဆိုင်ဝင်အောင်ရေစုံနေကြည့်ပါဗျာကျွန်တော်တို့ဒီမှာစုံနှစ်ပွဲပါလေဗျာကျွန်တော်ပြီးနားပါဟုတ်ကဲ့ပါဗျာရမယ်ကဲညီကိုတို့မြင်ကွင်းလေးနည်းနည်းချုံချက်လေးလုပ်ကြည့်လေးပြောလို့ရပါလေဗျာနော်ကိုမေးဝေးတယ်ဆရာလေး ဟုတ်တယ်အဲ့လိုဖြစ်နေပြီဗျ
Ate. Sorry. Sorry. Yeah, Mario no machine here, no? Wait, wait, wait! Hey, DJ, my Guruji ni aura. เออเอาท่าได้มาแล้ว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 เออเอาท่าได้
Wait, yeah. Let's seven. So, Sabi chain, you know. See, Ali, Sabi two me, you know. Okay, the master is yelling, let go. See, Ali, now, Adi, Baga, you do, you know. When's the man? Sabi chain pi twa le bia 71 ma bia no 71 ma okay ba chain le apel 71 ma okay ba chain le apel ni We do all it, you know. Sabi chain, ma. 1-7, ma, you know. 1-7, ma. Kuchin yam la dozi, mea ba ubiya. Tino biji ma kailo wanyi guru, you know. We do all it, ya. Ati ye. Chai jin. Sabi, we are in the middle of the One summer, ma. Okay, ba, kong ang guye, two bed in the middle of Ate, Sabi. Kau ni ya, tuan. Oh, ini ni. Ini. Cepat ya, lalu ni ya. Okay, cik kau ni ya, di bawah no. Ya mari ni, tenang tu, cik tuan mesti nak apa? Bukan apa yang saya mu. Tuan siapa? Tim cemen, tuan siapa? Kau mari, kau mari ya. Time ni lo kau ni lihat dulu. Jambi baru dah. Kau tu nak apa ni? Mooney, seven go to Mooney, do you? 7-1 of you know. Eight one to the lobby. Come in the bagat, Shema Sialine, Atibagat, the mother, you know.
ထမပွဲစဉ်တယ်ပွဲမှာတော့ဒါဆရာလေးနဲ့အထက်ဘက်က15မိနစ်နဲ့ကိုမင်းတို့ဘက်ကတမက်ဆရာလေးနဲ့ပွဲပြီးဆုံးပါလိမ့်မယ်နော်ဘုရားပြင်မလို့ဝတ်လေလားကြည့်ရမယ်ကြနော်ဒီဘက်တယ်ဒီရတာအလုံးပြီးရတာဟုတ်တယ်အနုကအဲ့ဘာမောဘယ်တော့တော့ပါအောင်မပြန်စပါပြီနော်အဲ့ဝမ်းပါနိုင်ဝမ်ဖြစ်သွားပါပြီနိုင်ဝမ်ပါဟုတ်ပါဘူးဒီစတိုင်ကဲကြည့်ရတာဒီပွဲစဉ်တာတီထပ်မပြီးတော့အာတီဘက်ကအရှုံးရှုံသွားမယ်ဆိုတော့ဒါနောက်ထပ်ပါမလို့ဖြစ်သွားနိုင်ပါသေးတယ်ဗျာနော်嗯嗯嗯好的。好的来你那个呢 ,OK 吧。OK,OK 了。张姐你好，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 ဘာလုပ်တာလဲဦးလို့မင်းမင်းမင်းနေခါနေရလားနေတာ9 1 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 9 1
啊，阿弟啊，把你带点过来，围多少的家？姜五毛，那五毛的呢？senior junior 吧，喏。senior 的表弟，表弟，姜五毛，姜五毛，姜五毛。11-1 1-over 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 干嘛嘞？啊，这高那边呢？高那边，高在这里啊嘞。对吧？摆哪里去那边呢？
ဆရာလေးဆိုဘေးထိုးပေါ့နော်ကဲအမတ်တက်ပြီဗျာ211ပါဗျာနော်ဆီနီယာဂျူနီယာမတ်ပါဗျာနော်ကိုမင်းတို့ဘက်က17မတ်ဟိုအထက်တို့ဆရာလေးတို့ဘက်ကနမတ်ပါအဆောင်နေကောင်းတယ်မဟုတ်ဒီကောင်မခါလာပြီလာရအားဒီဟိုဒီအရှိကိုချပါတယ်အလုံးအရှိပြေးတက်သွားတာ11 2ပါနော်11 2ပါနောက်ရောက်သွားပြီနော်ဆက်သမတ်နံပါတ်ပါဗျာဒီဘွားကြီးပြည့်ပြည့်စစ်စစ်နေတာနော်ကဲတူတူအောင်ဖြစ်သွားပြီဗျာနော်ဟုတ်တူဖြစ်သွားပြီယာအမကတော့ပြန်တော့ပြတ်သွားပြီဗျာနော်ရမက်ကွာမှုတို့လေးကြီးမသွားပြီဗျာဟုတ်တယ်ကွာဒုတိယပွဲပါနော်ဟုတ်ကောင်းလို့ဗျာဆရာလေးတော်စင်ရတယ်အပီပြင်းကိုဆော့နေတယ်နော်ဟုတ်ပါအတိစားနေကြပါရတော့ဘောင်းအမကြီးရောဘောင်းပါဆမ်းမယ်ကျွန်တော်နောက်ဘွယ်တော့ဘယ်ဘွယ်စင်းနေဖြည့်အောင်လေးကြည့်ရမယ်ဗျာနော်ဟုတ်လေဗျာအထက်3ဟုတ်ပါ3ဟုတ်ပါโอเคပါမင်္ဂလာပါနော်ဟုတ်3ပါဟုတ်3ပတိုင်းနေဝင်ရောက်ရေနော် point 3 ဆိုရလဲလေးရတော့ဒါတရားမစင်းကြီးမှာဖြစ်မဲ့အနေနဲ့မျိုးရောက်သွားပြီနော်တော်တော်လုံးကမှလည်းနှစ်ပွဲနဲ့တစ်ပွဲချောင်းတစ်ပွဲနဲ့နှစ်ပွဲချောင်းနေဖြစ်လာခဲ့တယ်နော် 3 point ဟာဒီစားရတယ်ဗျ 3 point မင်းနေပြီနော် 3 point ဟာပွိုင်း3ပါဗျာနော်ပွိုင်း3ပါပွိုင်း3ပါပြောမရဘူးဗျာမဖြစ်တော့တော့ထင်ပါတယ်ကောင်းလို့ဝါချက်လေးအာကောင်းလို့ပြောပြရတယ်တော်စင်ကောင်းကောင်းလုံးနေဗျာဒီပွဲစီအခေအားကြကြတော့တော်စင်ဖြစ်ပါလိမ့်မယ်နော်ကျေဝဲစီရလေတော့ကိုမင်းလုံးမဆက်ဘူးဗျာ။ဟိုတင်းမမှာတော့ကိုမင်းတော်နေတော့ဆက်နေတာ။ပါတယ်ပါဆက်နေတယ်။ဆရာလေးတင်းနေကြ။ကိုမင်းအားသွားမှုတင်းမတို့တင်းမတို့ချားတဲ့ဘွဲတော့။ဟာလေ။အဲ့တော့ကျေဝဲရဲဘယ်နဲ့လဲ။အားလည်းအားလည်း။ကြားလိုက်။အားလည်း။ကြားလိုက်။ဟေးယူရလား။ဘယ်နဲ့ရဖြစ်သွားပြီဗျာ။တင်းဝဲဖြစ်သွားပြီ။ဆရာလေးတို့တင်းဝဲရနော်။ဆရာလေးတော့တင်းဝဲတင်းဝဲတပွဲပဲဆော့ချင်တာပါသူက။ကျေဝဲတော့ကျေဝဲ။ဘာလို့ဘာဒီနဲ့ဆရာလေးတော့တော့တင်း